Ko Asia Kenyo Kwelelu Ralotabi Radio Veritas Asia Correct Service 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 La Sho Tokha Kro Kho Atabu Doni Bawe Tokha Kro Kho Atot Takaso Packing to Kisi La January Kisi Khuita Muni Monsignor Lucas Batapata Sile Apoko Batat Duketa Ole Tokha Kro Kho Le La Sho Tokha Kro Kho Atabu Ago Ne Lo Tapata Le Tokha Kro Kho Aloi Batama Ole တလူမီစာခိခိလာလာပုတ်နေလားဖဲတမအတရပူဝိတကုတောက်ခကရခုတ်ကလကာဒီနန်ချားလ်စ်ဘိုတောက်ခရိုမဲဝဲတလူမီစာဒေါကာဒီနန်လက်အမေဝဲဗတ်တီကန်ခက်စာစုကော်ပီယောဆွဖွာကော့ကာဒီနန်ပေါ်ချိုင်းနာမန္တလေးတောက်ခကရခုတ်ကလမာကုစတင်ဝင်းတစ်တဖပတ်ထော့စုဒူကဲထော်ဝဲမော်စညော့လူကတ်စ်ဒီတော့အကမေဝဲတောက်ခကရခုတ်အော့နေလားဖဲတမအတရပူကာဒီနန်ခိကတောက်ခကရခုတ်လထီလော့ကော့ပူဒါတီကကောကတဲ့တဖသောဘူးသောခတဲ့တဖဖီဝတပွဲဝတဲ့တဖတော့ပွဲကမလို့ဖိုးအာဒီအာကတဲ့တဖမလာမကပေါ်ခုတနေလောသောခကရခုမေတပ်ပနော်လဲအပခါတော့တခုတဖို့တော့လာရှိုသောခကရခုအတပကိုဖလာဝဲဒီခရကဆာအနော်ခုံမပွားလဲအိုတော့တတ်တို့တယောကမေဝဲတပ်ပနော်လဲအပခါတော့တမှုတခုတမီရောသောခကရခုဤကပတေဘောထဝဲတတ်တပတ်လို့ဖော်တေးလို့အသလဲအိုဝဲလဲတောက်ဖို့ကရပူတိတဖကလောမကွေဝဲအကောသောခကရခုအတော်ဤကပရဘလကွေဝဲအကောကလူတုအလဆောဝဲလဲအိုတော့စုကဝဲတိတဖအဘဆေတမှုတခုအိုထဝဲအကောသောခကရခုအတော်ဘတ်တဆဲမူလာအော်ဒီတော့အကမာတလဲတတ်စစ်တဖဤအတက်ကဲထလို့ထော်အကောအေကတိတဲ့ချတ်စ်ဖို့စီကတိုမနစ်ဆောက်ခိဝဲနေလားလဲတဟဲမလာမကပေါ်တမယ်မေဝဲပွဲကမလို့ဖို့တဲ့တဖအတတ်ဟဲဥအစဘခတော့ယူအိုဝဲရေမေမလပွဲအမှုဒါရေရေပပတော့ပွဲကမလို့ဖို့တဲ့တဖကတိတင်ညာဝဲလဲတောခကရခုအတတ်ရေပလုကလက်စတာလဲတလော်တီလော်ဆရာပွားရေဒီနေတော့ကမေဝဲတောခကရခုအတတ်မဘလုကဒကေပွဲကမလို့ဖို့တဲ့တဖအတတ်မဘလုဆိုအောင်အေဒါလဲတောခကရခုအတာပူကိုအတင်တော့ထတော့ပါခဝဲပွဲကမလို့ဖို့တဲ့တဖအဘလူအဖို့လဲအတုကိသားလဲအဖို့ထောဘောကေတောခကရခုအတော်ဤစီကတောပပလာထဝဲနေလားဗတိကအခက်ဆကာဒီနယ်စေကောမေလတောခကရခုကာဒီနယ်ချတ်စ်ဘိုပတ်ထဝဲမော်စညော့လူကတ်စုတောခကရခုအလော်လာဟုစီဘလူးစီဖို့ဝဲလဲတဒခုတခွပူဒါလဲလာရှိုတောခကရခုအတပပူတောခကရခုလဲအဖီတမတေတလဲတတစုတကရပူဟုစီဘလူးစီဖို့ဝဲဩဒရတူလောဝဲတောခကရခုအတော်အေစီဝဲနေလားတောခကရခုလဲအမတေတဖဲတလော့ဤစစ်ကောစီဘလူးစီဖို့ဝဲကရေပွာလဲအလဲမာလာမကပေါ်တခက်လက်တဲ့တဖနေလားတောခကရခုလဲအမတေတဖဲတလော့ဤမေလဲအသာပွားဝဲတော့တောဆုခလေအတူအသာဟုဩဘွေဝဲလဲတဖိတမဒေါခိကညာစစ်ကောပပဖရန်စစ်ဒီတော့အခုထွတ်ထော့တော့ခါကရခုအတော်ဖဲတပ်ပရရောရေစီဝဲနေလားလဲတတော်နေတော့ခါကရခုအတော်ကိုဘွားဘသူဝဲတက်စကတော့လွိနိလဲတခိတကဖတာကိုဒါဖဲခိထော့တစီခွေလာအောက်တိုဘာတစီခေါ်တော့ဟာလော်ခေါ်လွိနာရီရကတော့ဗတ်တီကန်ဒူဟုထော့တလော်ဝဲမော်စညော့လူကတ်ဘတ်တာခုထော့တော့ဒီတော့ခါကရခုတကလဲအကမခုတတော့တော့ခါကရခုဖဲစကတော့ခဲရကောဒါဒီဘတ်တာခုထော့အတော့တပတ်တော့မော်စညော့လူကတ်စုတော့ခါကရခုအလော်လာမိဝဘဲခိကထိုခီစီလာဇနဝရီခိစီခွီတော့အမှုနဲ့နဲ့လားပွားဖဖလာတာတက်ကဆော့မေဝဲယာဖိဖော့ဘို့တော့နဲ့လားတက်ဘလူးဒိုမာလား